Adam allowed kind simpune, glee sit da Susan who Babio ye, Natan Sangagune, a dre. Be them a sound yanai, they will low, ILO, young old yota when she do up your barre. Did the ring or Ujozia wing up people tarabashe? Natan Sangagune, Mamma, Suyana, ILO Ruja, Adam allowed kind simune, glee sit da Susan who Babio ye, the boat to get me, a cool net drink, a beat the pool. In 2012, the government of Myanmar signed a ဒီအတွက်အတူလက်တွဲပြီးဆက်လက်လုပ်ကြရအောင်မှာပါဒီနေ့မက်စလာမှာအများကြီးသူပုံမူတရှိလာနိုင်အောင်နဲ့ပါဝင်လုံဆောင်နိုင်အောင်လုပ်ဖို့အစိုးရနဲ့သဘောတူခဲ့ပါတယ်အရမခိုင်စင်မှုဟာလက်နက်ခိုင်ပဋိပက္ခတွေနဲ့ဆက်ဆက်နေပြီးအထူးသဖြင့်နေဇက်ဒေတာတွေမှာပိုအပြင်းများလာတွေ့ရတယ်လို့စပ်ပြောပါတယ်မြန်မာစစ်တပ်အနေနဲ့လည်းကလေးစစ်သားပပျောက်ရေးကိုတရားဝင်လုံဆောင်တာတွေရှိတယ်လို့လဲဆိုပ
ကျွန်တော်အနေနဲ့စိုက်ပုတ်တွေကင်ဆောင်ပြီးကလေးတွေကိုစစ်တပ်ထွေမသွင်းပါဘူးလို့တရားဝင်လုပ်ဆောင်မှုတွေလုပ်လာပါတယ်။အရေးမယောက်သေးတဲ့ကလေးတွေကိုစစ်တပ်ထွေသွင်းတာတွေလုံးဝပပျောက်သွားတာမဟုတ်ပေမဲ့တိုင်းသားမှုတွေရှိလာရင်ပြန်လည်လွတ်ပေးတာအရေးယူမှုတွေထိထိရောက်ပြုလုပ်တာတွေလုပ်လာပါတယ်။တမတော်အနေနဲ့ငါတို့ကကလေးစစ်သားတွေလုံးဝအသုံးမပြုတဲ့ အရမအလုပ်ခိုင်းစင်မှုနဲ့ကလေးစစ်သားပပျောက်ရေးအတွက်အဓိကလှုပ်ဆောင်ခဲ့ပြီးနောက်ပိုင်းမှာတော့လူကုန်ကူးမှုတွေမတရားအလုပ်ခိုင်းစင်မှုတွေနဲ့အလုပ်သမားအခွင့်အရေးဆိုင်ရာလုပ်ငန်းတွေကိုတိုးချဲ့လုပ်ကန်ခဲ့တာပါ။လာမယ့်နိုဝင်ဘာလမှာအယလိုအုပ်ချုပ်ရေးအဖွဲ့ကိုဒီကိစ္စနဲ့ပတ်သက်ပြီးတိုးတက်မှုအစီရင်ခံစာကိုသူ့အနေနဲ့တင်သွင်းသွားဖို့ရှိတယ်လို့မြန်မာအစိုးရဘက်